မင်္ဂလာပါကျွန်တော်တို့ Techfox Adobe Premiere Pro အတန်းကနေကြိုဆိုပါတယ်ကျွန်တော် Adobe Premiere Pro အတန်းလေးကကျွန်တော်တို့ beginner အတွက်ကနေစပြီးတော့ကျွန်တော်တို့ intermediate advanced level လောက်ထိရောက်အောင်ကျွန်တော်တို့ကသင်ပေးထားတာဖြစ်တယ် Okay beginner level မှာကျွန်တော်တို့ကဘယ်နားလောက်ကနေစမလဲဆိုရင် software ကိုကျွန်တော်တို့က download လုပ်ပြီးတော့ installation လုပ်နည်းကနေစပြီးတော့ကျွန်တော် Adobe Premiere Pro ထဲမှာ file အသစ်ခေါ်တာတွေ file အသစ်ခေါ်တာတွေ sequence လုပ်တာတွေ okay ပြီးတော့ကျွန်တော်တို့ရဲ့အဓိကအရေးကြီးတဲ့ workspace ပေါ့ကျွန်တော်အလုပ်လုပ်မဲ့ area ကိုကျွန်တော်တို့ဘယ်လို adjustment လုပ်တာလေးတွေကိုကျွန်တော်တို့ကစရှင်းပြပေးတယ် okay beginner နဲ့ကျွန်တော်တို့က lesson စခြင်းမှာ video ကိုကျွန်တော်တို့ဒီ Adobe Premiere Pro software တွေကိုဘယ်လို import လုပ်တာလေးတွေစရှင်းပြမယ်ပြီးသွားပြီဆိုရင်အခုလိုမျိုးကျွန်တော်တို့က video basic video editing ပေါ့ကျွန်တော် video မှာပါတဲ့ background အတန်တွေဖြုတ်မယ် okay video ကျွန်တော်တို့ကဖြန့်ဖြန့်ကတ်ဆက်လေးလုပ်မယ်အဲ့လိုမျိုး basic editing လေးကိုလည်းကျွန်တော်တို့ကအစပိုင်း lesson တွေမှာတေချာရှင်းပြပေးထားတာဖြစ်တယ် okay အဲ့တော့ကျွန်တော်တို့ကအစပိုင်းမှာစလေ့လာရင် basic video editing လေးရသွားမယ်အဲ့ဒါအပြင်ကျွန်တော်တို့ကဘာတွေထပ်လုပ်လို့ရသေးလဲဆိုတော့ Adobe Premiere Pro မှာကျွန်တော်တို့က title လို့ခေါ်တဲ့Okay ခေါင်းစဉ်စာသားလေးတွေကိုကျွန်တော်တို့ကထည့်နည်းလေးတွေကိုလည်းကျွန်တော်တို့ Adobe Premiere Pro မှာထည့်လို့ရတဲ့နည်းနှစ်နည်းလုံးနဲ့ကျွန်တော်တို့ပြောပြပေးထားတာဖြစ်တယ် Okay ဒါပြီးသွားပြီဆိုကျွန်တော်တို့က subtitle လို့ခေါ်တဲ့စာတန်းထိုးတာစာတန်းထိုးတာကိုကျွန်တော်တို့က Adobe CC 2019ထဲမှာစာတန်းထိုးပုံထိုးနည်းလေးကိုတည်တည်ချာချာကျွန်တော်တို့က video တစ်ခုလေးနဲ့လုပ်ပြပေးထားတာဖြစ်တယ်ဒီ lesson ပြီးသွားပြီဆိုရင်ကျွန်တော်တို့ background music တွေထည့်ပြီးတော့တရှင်းစာသားထိုးတာလို့ဒါမှမဟုတ်ကျွန်တော်ရုပ်ရှင်ဗီဒီယိုကိုစာတန်းထိုးတဲ့လုပ်လေးပါလေဖိုင်ကြည့်လို့ရတယ် Okay เนาะဒါဆိုရင်ဒါပြီးသွားပြီတော့ကျွန်တော်တို့ကဘာတွေထပ်လေးလို့ရသေးလဲဆိုရင်ကျွန်တော်တို့က advanced ပိုင်းမှာပါတယ် audio edit လုပ်တာလည်းကျွန်တော်တို့ကပါမယ် Okay audio edit လုပ်တာဆိုရင် audio edit ကိုကျွန်တော်တို့ကဘယ်လိုနည်းနဲ့သွားလို့ရတယ်ဆိုတော့ပြပြပေးထားတယ်အခု lesson လေးမှာဆိုရင်တော့သူက color correction လုပ်တာ Okay เนาะ Premiere Pro မှာ color correction လုပ်တာရှိရယ် color grading လုပ်တာရှိတယ် color correction ဆိုတာကြတော့ကိုယ့်ရဲ့ video မှာပါတဲ့ original ရိုက်ထားတဲ့ video ရဲ့ color တွေမှာကိုလိုချင်တဲ့ color ပုံစံဖြစ်အောင်လုပ်ပေးတာ color grading ကကြတော့ကိုရိုက်ပြီးသား video ကိုဘယ်လို color မျိုးပေါ်ချင်တော့ Okay ကိုကကျွန်တော် color correction လုပ်ပြီးသွားပြီဆိုမှအဲ့ဒီ color ကိုမကြိုက်ဘဲနဲ့အခုလိုမျိုး color effect လေးတွေ background မှာတခြား color လေးထည့်တာကို color grading လုပ်တာလို့ခေါ်တယ်Okay အခုကျွန်တော်တို့သွားတဲ့ color correction color grading process နှစ်ခုလုံးကိုကျွန်တော်တို့ကဒီ Adobe Premiere Pro မှာသွားလို့ရတဲ့နည်းနှစ်နည်းရှိတယ် Okay ကျွန်တော်တို့ panel တွေကသွားတဲ့ဟာရဲ့ effect ကသွားတဲ့ဟာဖြစ်တယ် Okay အဲ့ဒါသင်တန်းစာလေးလိုက်နဲ့နားလည်သွားလိမ့်မယ်ကျွန်တော်တို့ကအဲ့ဒီ effect နှစ်ခုလုံးပေါ့ effect ကသွားတာတွေရော panel ကသွားတာတွေရောသိချာရှင်းပြပေးထားတာဖြစ်တယ် Okay เนาะဒါကကျွန်တော်တို့ advanced ပိုင်းတွေရောက်လာပြီဖြစ်တယ် effect video effect မှာဆိုတော့ကျွန်တော်တို့က effect တွေတော်တော်များများကိုရှင်းပြပေးထားတယ်တည်တည်ချာချာသိတာလဲဆိုကျွန်တော်တို့က green screen လို့ခေါ်တဲ့ green screen blue screen လို့ခေါ်တဲ့ကျွန်တော်တို့ video ရုပ်ရှင်တွေမှာတုံးတဲ့ VF8 effect တွေမှာကျွန်တော်တို့ကသင်ပြပေးထားတယ် Okay green screen ကိုလည်းကျွန်တော်တို့က basis အနေနဲ့သင်တာမဟုတ်ဘဲနဲ့ green screen ကိုမှကျွန်တော်တို့ကနောက်ထပ် green screen ကိုဘယ်လိုကျွန်တော်တို့ကထပ်ပြီးလုပ်လို့ရသေးတယ် Okay green screen မဟုတ်ဘဲနဲ့အခုလိုမျိုး background တခြားကြည်လင်တဲ့ background ကိုကျွန်တော်တို့ကဘယ်လိုပြန်ဖြုတ်လို့ရတော့ပြီးသွားပြီဆိုရင်ကျွန်တော်တို့က ultra key အပြင်တခြား key function လေးတွေကိုကျွန်တော်တို့ကဘယ်လိုသုံးလဲဆိုတာကိုလည်းကျွန်တော်တို့ video lesson လေးမှာတခြားရှင်းပြပေးထားတာဖြစ်တယ်။ Okay ကျွန်တော်တို့က green screen ကို basic lesson တွေမဟုတ်ဘူး green screen အပြင်တခြားကျွန်တော်တို့က color တွေကို video မှာတခြား color တွေဘယ်လိုဖြတ်ရှင်လဲဆိုတာကိုဖြတ်လို့ရအောင်လဲကျွန်တော်တို့ကတည်တည်ချာချာရှင်းပြပေးထားတာဖြစ်တယ်။ Okay ဒါတွေအပြင်ကျွန်တော်တို့ Adobe Premiere Pro မှာ lesson ပေါင်း30ရှိတယ်။ Okay เนาะ software installation လုပ်နေ video တစ်ခုနဲ့ဆိုရင် lesson ပေါင်း30ခုရှိတယ်။ as lesson 30လုံးကိုကျွန်တော်တို့ကတည်တည်ချာချာနားလည်သွားပြီဆိုကျွန်တော်တို့ video editing မှာ advanced အနေနဲ့ကျွန်တော်တို့ကအလုပ်တွေပါလေလုပ်ကြည့်လို့ရတယ်။ Okay video project တစ်ခုကိုယ့်ဘာသာကိုဖန်တီးလို့ရတဲ့အထိကျွန်တော်တို့ရှင်းပြပေးထားတာဖြစ်တယ်။ Okay เนาะဒါဆိုရင်ကျေးဇူးတင်ပါတယ်။